ထုတ်ချက်တွေလဲအကုန်ပြတ်စီးပြီနာချင်ရင်ရှုံနေတဲ့သူဟာငါတယောက်တည်းပါနင်းလေးကောင်းစားဖို့ဆွလောက်တာဖို့စာနာပေးပါဘာမှမပြောဘဲနဲ့မင်းမလိုက်ရင်လဲငါချင်တဲ့ကောင်းစားစီချင်ရင်နောက်ဆုံးလိုက်တဲ့နေ့ရအတိုင်းဝိုင်းငါပြောကြတယ်နေနေငါဝေးကြချပီနေရအတိုင်းဝိုင်းငါပြောကြတယ်နင်းနေငါ